အဲ့ဒါအရေးကြီးပါတယ်ဟို line up ပေါ့နော်ဘောလုံးမသိနေလို့ပြောမယ်ဆို line up ပေါ့ဒီ line up ဒီ player line up ကအခုထိမပြောမလဲပေါ့နော်ဥပွဲတရားမရှိတာလွယ်လို့ကျွန်တော်စားတွေ့ဘူးတဲ့ iron cross ကအခုရှိလက်ရှိ iron cross နဲ့အတူတူပဲဥပွဲတရားပဲမရှိတာပေါ့နော်ဒီကိုကိုလွင်ဒီကိုခင်ကဒီလူတွေနဲ့ပဲစားတွေ့ရတာပထမတော့ဖုန်းဆက်ပြီးတော့ဒိတ်ယူတာပေါ့ကျွန်တော် series win မယ်ဆိုတော့အဲ့တော့သူတို့နဲ့မတွေ့ရသေးဘူးကြောက်မလဲမြင်ဘူးကျွန်တော်ကနေရလာဆိုတော့ဖုန်းဆက်တော့ကိုကိုလင်းပြည့်ဖုန်းဝင်ရှိရကျွန်တော်ကဒါတော့မန်းလေးဘူတာနေစီးလာကြတဲ့ဆက်သွားမယ်ဖုန်းနံပါတ်ဒီတစ်လုံးနဲ့ဒီနာမည်တစ်လုံးနဲ့ကျွန်တော်လာခဲ့ရပဲကြော်လို့မရခဏပေါ့အဲသူတို့စတဲ့ချတာအဲ့တော့လင်းစူရောပေါ့ကျွန်တော်ဒီဝင်နာမီကဒီထိတ်လေးအဲ့ထိတ်လေးပါပဲဝင်လာတဲ့နေရာတည်းဒါပေမဲ့ကျွန်တော်ကလာမှာညရဲလာမှာဆိုဘတ်ကားစီးလာတော့ဟောလိုဂီတာရောသုတ်ပွေတော့နေသူမအဲ့မှာပဲအိမ်အောင်ပါဆိုတော့ဆောင်းနေရောဘတ်ကားလည်းလူကြတော့မျက်စောင်းထိုးတော့ကြာကြာလည်းဒါလည်းဂီတာထိုးထောင်နေဆိုအဲ့ရောက်တော့ဘလာဒီယူအိုင်ရန်ခရော့စ်ကဥပွဲတယောက်ပဲရောက်သေးတယ်ဘွေရဘယ်လေဂျီလန်ရောအဲ့စတူဒီယိုမှာအဲ့လိုကြီးလှဲနေကြသူကဟိုဗါလေအစမာရှိတော့အတူလည်းကိုဆိုတော့မှမသိဘူး။ဒီနေ့ဒီရမှာကျောင်းဒီစင်းနေမှာသူလည်းမသိချင်ဘူး။ Tu viens la déjai sans te te token no di mo di ne jai sans no mon nai di re ။ဒီလိုကဟာဖြစ်ပြီးတော့အကိုကြီးထွက်ပြီးတော့တကြံကိုလည်းအဲ့ဒီအတော့ဒီ April တကြံလည်းဟိုပါပေါ့နော်။ဒီ IC drug ကအမှတ်တရတွေမြင်ရပါတယ်ဒီဒီ DY IC စဖွဲ့ပြတာလည်းတကြံတွင်းမှာအရင် DY တဖွဲ့ကနေပြိုကွဲပြီးတော့တကြံပြီးမှာဖွဲ့ပြသွားတာပေါ့ပြီးတော့ဒီဖြူဆိုလည်း IC နဲ့သူအဲ့တကြံမှာဒီသူအခွေထွက်ပြီးတော့ဆိုပြတယ်အရင် IC ကတော့ဟို ban player တွေပဲစုထားတဲ့ IC ပေါ့နော်ဒီဖြူစပြီးဆိုလာတဲ့အချိန်မှာ IC ဆိုပုံစံကတခါတည်းအခုလူတွေလက်ခံထားတဲ့ပုံစံဖြစ်သွားတာပေါ့ဒီတကြံမှာလဲအဲဒီဖြူကနေတွတ်တောင်ကြီးကမုံရွာနေလာတာပဲဟုတ်တယ်မုံရွာအဲ့တော့တကြံမှာဆိုတွတ်လူသစ်ပေါ့နော်ဒါပေမဲ့အကိုတို့ကလည်းသူ့လူသစ်ဆိုမဲ့အဲ့ဒီကကိုတို့ကသူ့တကယ်အချိန်ကောင်းမှထားတာဘာလို့ဆိုတော့ तू ကဆွဲနိုင်တယ်အဲ့တော့အေးအချိန်ကောင်းပြီဆိုရင်ဒီဖြူတင်မယ်ဆိုပြီးတင်တာပေါ့ဒါနှစ်ဦးနှစ်ဘက်ကနည်းနည်းအပြန်လဲအဲ့ဒီကနည်းနည်းသားစားတာဖြစ်တဲ့သဘောလေးရှိတာဟုတ်လားအချိန်ကောင်းလေးတင်တယ်ဆိုတာမဟုတ်ဘာလို့တခြားမတွင်းနေဟိုကသူတီးကျင်တာလေဒီ music တီးလာဟုတ်တယ်တပွဲလုံးတီးကျင်တာဒီ music yeah အဲဒါပေမဲ့အဲဒီလိုပေါ့ professional ဖွဲ့တယ်ဆိုတော့လာအပ်တဲ့ခွေငွေပဲအကောင်းဆုံးပြအောင်တီးပေးရတယ်တင်းအဲတော့ for country တွေလည်းပါတယ်တန်းရတာပေါ့နော်ဒီကျွန်တော်နိုင်ငံမှာကျတော့နိုင်ငံခြားမှာဆိုလို့ရှိရင်တော့ blues တီးတဲ့လူကဒီ rock and roll လာမတီး rock and roll ကောင်းလဲအဲ soul music ဖွဲ့တွေ event တွေမှာevent ဒီမှာသူတို့ကမဆိုင်တယ်လို့ပဲသူတို့မတူဘူးပေါ့ဒီမတူတဲ့ဂီတာပေါ့လေလိမ့်လေးလာဘူးသူအကြမ်းမင်းဒီလိုပဲနားထောင်လာပဲစီးရတိတ်မလိုက်စားကြတက်တက်စီနေကြတော့ဒီမှာကျတော့ဒီဝန်နေကြတော့အားတွေရှောင်လို့မရအောင်ဆုံးလို့ပါတော့ဗမာတန်လည်းတီးခဲ့ရတယ်နော်အမျိုးစုံပေါ့ iron cross ဆိုတာဗမာပြည်ကဒီဝန်ဆိုတာအဆုံးလို့ပါတာကျွန်တော်စီကကျွန်တော်ရဲ့အမတန်ညနှိုးစရာကောင်းလေကျွန်တော်လူမျိုးတွေရဲ့ဇိုက်ကလည်းလက်ဖက်ဆိုရင်တော့မှသူကတင်းကြီးကြီးပါထဲစားခြင်းနဲ့လူမျိုးဆိုတော့အစုံမစုံဝင်တီဝဲမှာစုံရင်ရသချင်းနဲ့မျိုးစုံမဲ့ကလားလချင်းနဲ့ပါတုတ်ချင်းနဲ့ပါသူဒါမဲ့တကယ်တမ်းတီဝဲကအာဒီသားရှိတာသူက background ဝင်နော်သူတို့ဖွဲ့စည်းလာတာ rock နော်ဝဲသူက background မှာ rock music background ကို iron cross ကအဲကျွန်တော်သချင်းလေးတွေကြတော့သူကဟတ်တယ်ပေါ့အဲ့တော့တီးခြင်းနဲ့အဲဒါမဲ့တီးပြခြင်းနဲ့သူတို့ဒီအားတွေကိုဟိုလှလဲလဲလဲဖြစ်တဲ့အကြောင်းဖော်ပြနေတာပေါ့ and cross ကပါလဲဘယ်လိုမျိုး music ကို majority နဲ့နေယူထားသလဲဆိုတာပြောပြတယ်အဲ့တော့ကျွန်တော်တချင်းလိုက်တာအဆင်ပြေအဲ့တော့ဒီနည်းနည်းထူရင်ကျွန်တော်အဲ6ဝန်နဲ့ဝန်နဲ့6ကျွန်တော်ပေါင်းနေရအကုန်သင့်အဲ့လိုပေါ့အဆင်ပြေလို့93လောက်ပါနော်ကျွန်တော်လည်းအဲ့ဒီရောက်ကလေးကအခုဒီကျွန်တော် and cross နေပါပဲကျွန်တော်ကဟိုပါပေါ့ဒီလေးယူကစပြီးတော့ကျွန်တော်တို့နဲ့လာပြီးတော့တွင်းနေဆိုတော့အဲ့ဒီအချိန်မှာကျွန်တော်တို့ကလေးယူရဲ့
ဟိုစီးရီးတစ်ခုလုံးတော့မပြီးသေးဘူးတဲ့မှာကျွန်တော်ကဒီပြီဆိုတော့ကဲဒီပြီဒီတီးရတဲ့တပုံးတပုံးလေးစူပြရမှာပေါ့သူစူပြတော့ကျွန်တော်တော့ဟာမဆုပ်ပဲတော့ပါခင်ဗျားတို့အဲ့ဒါမဆုပ်ဘူးအဲကျွန်တော်တော့ဟာကျွန်တော်တို့လူနေတဲ့ဥစ္စာကိုရပါလားဟာမိုင်ပြီးပြန်မှာတောင်းတုံးတပုတ်ဒီရတယ်တိလိုက်မှားတော့ရဘော်ဒီတိရဆိုတာကျွန်တော်အဲ့တော့ဆိုအချိန်ကုန်တက်တော့ဘော်ဒီဆိုဘော်ဒီပဲ1 2 3 4အဲ့လိုဆင့်တိသွားတော့ပေါ့အခုကျွန်တော်ကြတော့မလို့တပုတ်ပဲတိရတပုတ်ကိုဟိုလေးဘယ်လိုကောင်းမို့ဝင်ပြီးကင်ဆိုလို့ရတော့ဒီမှာဒီမှာနဲ့ထက်တာပေါ့နော်တကယ် main marketing လေးကိုအကုန်လုံးဖြည့်ပြီးတိလိုက်တာပေါ့အားလုံးဒီပါပဲဆိုလိုပဲဆိုလိုလည်းအကျန်တီးပေးထားတယ်ဂိုက်ပဲတီးလိုက်တော့ပြီးတော့အဲ့ဒီမှာငါတို့ဒုတ်ရပြီဆိုပြီးတော့အဲအဲ့လိုဆိုတော့ဆန်းတာပေါ့နော်ထဲဆုံးတစ်ပုတ်အကြည့်ရဟုတ်လေဘော်ဒီတီးမာဒီမှာမထတော့ဘူးဘုံဘူးပြင်ဆိုကြည့်လိုက်ပါအောင်နဲ့အော်အဲ့တော့နောက်ကျမှတီးတာဆုပ်ပဲတာဟုတ်ဆိုကျွန်တော်တို့ဒီမှာလည်းအဲ့လိုပေါ့အဲ့ခစ်ကပါဟိုရော့ခစ်တုံးရတယ်ဟိုလူငယ်တွေလာကြတော့ပေါ့နော်အာရော့အာကျွန်တော်ကအခုကြီးနေပြီတီးပြီဆိုတော့မှအာတလွယ်သေးရမလားအကုန်လုံးကအဲ့လိုအကျွန်တော်တို့ကလည်းဘာပဲပြည့်ပြည့်ပေါ့နော်အဲမဆက်ဖြစ်တာဟာလေးရှိတာမဆက်ဖြစ်တာပါဒါပေမဲ့ကျွန်တော်တို့ကအဲ့လိုတကယ်ဘူကယ်ဖောက်ထွက်နိုင်မဲ့ဘူကယ်မျိုးကိုကျွန်တော်ကလည်းလိုချင်တယ်လေလုံးကလည်းအနည်း30ရောက်ပြောနော်အခုပြောရမှာမဟုတ်အခုတော့ကျွန်တော်ကလည်းအဲ့လိုမျိုးတော့အဲ့ဒီဒီ music ကိုကျွန်တော်ကတီးနေတာဟုတ်တီးနေတယ်ဆိုတော့လည်းအဲ့လိုဆိုမဲ့လူကလည်းလိုသေးတာအဲ့ဘာကျွန်တော်ဟာကဲလင်းတော့ရပြီနေရမလားတော့ရပြီအဲတော့ရပြီကဲပြောတာဗောလေအတူတူအဲ့ဒါကျွန်တော်ကဒီလိုရပြောတာပါတကြံပါသူ့လာကျွန်တော်ကြီးလာအတင်းဆွဲကိုစိုးအဲ့ဒီအဲ့ဒီမျိုးဗောကျွန်တော်ကတော့ပြောတာဗောနော်အဲဟိုလေးယူရလဲစီးစားထွက်တော့လဲသူလည်းစိတ်လူရှာတော့ဗောနော်ဒါပေမဲ့နောက်ကြတော့မှဒီလိုပဲတွားတွားရင်းနဲ့အောက်ကပြေးတက်တည်းရဲ့အတန်လေးပေါ့နော်ပွဲရမစသေးဘူးလေးဖြူလေးဖြူဆိုကဲပွဲတော့လှပြီအဲ့လိုပါအဲ့စတန်းအဆင်ပြေတော့တယ်ပေါ့နော်ပြောရမယ်ဆိုအဆင်ပြေတော့တယ်အဲ့ဒီခုနရေရဲမေးတဲ့ဟိုမှာကြတော့ဒီအဆင်မပြေတာရှိလားဆိုတော့အဆင်မပြေတာတော့ဒါတော့ကိုယ်အိမ်ထဲမှာတော့မိသားစုထဲမှာတော့ဒါတော့စိတ်ခက်မတင်တာတွေရှိကြတာပေါ့ဒါပေမဲ့တခုပဲအကိုတို့ကသတိထားမိတာတော့အဲ့စီကအားလုံးကအရင်ကြိုပြီးတော့အကုန်လုံးအမုန်းခံထားတယ်ပြောရရှိရပြောရဲပြတ်ပြတ်သားသားနေကြတယ်ဟိုတိတ်ပြီးတော့ဟိုလေးအာရပါတယ်ရပါတယ်ဆိုပြီးတော့မနေဘူးအကိုတို့ကအဲ့ဒီအချက်လိုထင်တယ်အဲ့တော့ပြောရရှိပြောရဲဒါကတော့ဒီလိုနော်ဆိုပြီးတော့အားလုံးကစရဲရှင်းပြောရင်ဟိုအမှန်တချို့လူတွေဆိုရင်ပြောရမှာအားနာတဲ့စကားမျိုးတွေလည်းအကိုတို့ကပြောရရှိရင်ကြိုပြောထားကြတယ်အဲ့အဲ့ဒါကြောင့်မလို့ကိုတို့ကထင်တာပဲဒါကြောင့်ရှိတော့ရှိတာပေါ့နော်အကုန်လုံးကတော့ခက်မသိတော့ရရှိရှိတာပေါ့ကျွန်တော်အမှန်မီးသလို့ဆိုရင်ဒီ7နှစ်တခါလောက်ဖြစ်တယ်ဘွယ်ထဲမှာဟုတ်တယ်အဲခုနှစ်နှစ်ချင်းနှစ်7နှစ်လောက်ဆိုရင်တော်တော်လည်းမကြည့်ချင်စကားဟန်ပြောလို့ထိုးချင်တာတွေပါဖြစ်တယ်ဘာမို့ပြောပြတာပါဟို long time relationship ဆိုတာဒါကဘူပြောလို့ပဲမိသားစုထဲမှာဖြစ်ပါဖြစ်ဖြစ်ဟုတ်တယ်အသက်ရတာဆက်ဆံရတာညီကိုချင်းချင်းချင်းတော့မှကြာချေဒါများပေါင်းလာလို့ရှိရင်တောင်းတဲ့တောက်ကတော့ရှိတယ်ပါအဓိကတော့ကိုပြောလို့ဟိုကိုဖြစ်ချင်တာကိုရိုးရိုးသားသားပဲပြောဟိုဒီလားဟိုဘာအကြောင်းကြောင့်ဘာအကြောင်းကြောင့် reasonable မဖြစ်တဲ့ဟာတွေမပြောနဲ့တန်းလိုက်တော့ကြာစီစားမလက်တွဲချင်တယ်ဆိုရင်အဓိကကိုပြောလို့ရိုးသားမှုကိုတကယ်ခံစားရတဲ့ရိုးသားရတဲ့ကိုခင်ကျွန်တော်အဲ့ဒါရင်မလုပ်ချင်ဘူးကျွန်တော်ဒီစာသားကြီးကျွန်တော်တေးကြီးတွေနဲ့ကျွန်တော်လည်းပြပြသားသားပုံနေပြောအေးလေမင်းအဲ့လိုမဆိုချင်ငါဒီစာသားလေးလုံးဒီစလုံးလေးကြိုက်တယ်အမုံငါအဲ့စလုံးကိုနားကိုခံခံစားလို့မရအဲ့လိုမျိုးပေါ့နော်ပုံမှန်နေနေပြောရိုးရိုးသားသားပြောရင်အခက်ခဲကတော်တော် ease ဖြစ်တယ်တက်တာဖြစ်တာပေါ့ဆယ်နှစ်တကာလောက်ရှိတယ်ခိုက်တန့်နေတော့အရှိကြတယ်ပြောတယ်နေမင်းငါစတော့မှတစ်ခါလောက်ပဲတွေ့ဘူးလေကိုသားနဲ့ချက်စမ်းမောင်းလေနေမင်းငါစဆဲကြတာဟုတ်ဒါပေမဲ့အဲ့လောက်လောက်တွေပဲဖြစ်ဘူးလေဟိုဒီလိုလည်းပဲဖြစ်ဘူးသကယံညာအိမ်ပဲရမမင်းတယောက်တည်းလေ